တော့သူလေကျွန်တော်စိတ်ထင်အဲ့လိုလေယူပါပဲဗျ။အဲကြောင့်လေကျွန်တော်စိတ်ထင်တိုင်းရင်းသားတွေကအထင်မှားတာပြောတော့ energy ပေါ့လေစစ်တပ်ပေါ်ဘာမှမပြောဘူးဆိုတော့ပြင်မှားတယ်ဗျ။အဲ့တော့ကောင်းပြီစိတ်စိတ်ခံသွားတဲ့ပုံပဲရှိတာ။ဘူးဆိုရင်ဆရာနာတိတ်နာတနည်းနည်းပါကြာလာပါပြီ။စစ်ကောင်စီတပ်ဖွဲ့ဝင်တွေကပြည်သူတွေကိုနှင်းမှန်းနှိမ့်ဆက်တပ်ဖြတ်နေလို့မရှိပါသေးတယ်။ပြည်သူတွေကလည်းဆရာနာရှင်ကိုနီလန်းမျိုးစုံနဲ့တော်လန်နေကြသေးပါ။ဒါကြောင့်အနာမသိခင်နိုင်ငံရေးအခင်းကျင်းနဲ့လက်ရှိတော်လန်ရေးအခြေအနေတွေကိုမေးမြန်းနိုင်ဖို့ NLD အစိုးရလက်ထက်အမျိုးသားလွှတ်တော်ဥက္ကဋ္ဌတာဝန်ယူခဲ့သူလက်ရှိအမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်မန်ဝင်းခိုင်တန်းကိုမြန်မာနောင်းကဆက်သွယ်မေးမြန်းထားပါတယ်။မင်္ဂလာပါဝန်ကြီးချုပ်ခင်ဗျာ။မင်္ဂလာပါ။ဒီမှာဆုံးမေးချင်တာကပေါ့နော်ဒီအမျိုးသားလွှတ်တော်ဥက္ကဋ္ဌ NLD ပါတီဝင်ကာကွယ်ရေးနဲ့လုံခြုံရေးကောင်စီအဖွဲ့ဝင်တယောက်အနေနဲ့ပေါ့။အာဏာသိမ်းမယ်ဆိုတဲ့သတင်းတွေကလည်းမနေ့ကဒီလိုအချိန်မှာထွက်နေတယ်ပေါ့နော်။ဆိုတော့တကယ်များအာဏာသိမ်းခဲ့လို့ရှိရင်ဒေါအောင်ဆန်းစုကြည်ကဘာလုပ်ပါဆိုပြီးညွှန်ကြားထားတာမျိုးရှိပါသလားခင်ဗျာ။အဲ့တော့မရှိဘူးပြကျွန်တော်ဘာလုပ်မယ်ဆိုတော့မရှိဘူး။ကျွန်တော်စိတ်ထဲတော့ဆောက်သူတော့ပုတ်ပုတ်စီစဉ်ရှိတယ်ကျွန်တော်မြင်လာတော့လေသူဒီလိုင်းကြောင်းနဲ့ရောက်သူသူတင်းခံပြီးတော့ပို့လိုက်တယ်လို့ကျွန်တော်ဆိုပဲထင်ဘာလို့တော့အခုရှိတာလဲကွနကျွန်တော်ပေးတယ်တက်တန်း9နှစ်မှာသူမျိုးသားညင်ကြားစီစီလောက်ကအောင်မမောင်းရင်ချင်းပြောတက်ကပဲပြတ်တာကဲဆိုတော့ခါကျသူကျွန်တော်မြင်တော့ဒီလိုမလုပ်လို့မရတော့ဘူးသူမြင်လိုက်မယ်ခဲ့ဒါကြောင့်သူတင်းခံပြီးတော့သူလုတ်လိုက်တာလို့ကျွန်တော်မြင်ဘာပြောသူဟိုသူရှော့လိုက်ရတာပဲသောပြောကြရှော့လိုက်ခြင်းလေအခုကျွန်တော်နောက်တက်ငါးနေလဲဒီလိုကြီးရောရောနဲ့သွားအောင်ပါဒီလိုပဲသွားနေတော့မှတော့ရှော့သူရန်ငါပြောင်းသူလုတ်လိုက်တာလို့ကျွန်တော်ဆိုမြင်တယ်ဟုတ်ကဲ့အနာမသိငင်ကပေါ့ဒီတက်ချုပ်ယာဒူတက်တန်းတူတောင်းနေကင်မရာယာဒူတောင်းနေဆိုတဲ့ကိစ္စတွေမပြေလည်ဘူးဆိုတာလည်းကြားရတာပေါ့နော်လူသားလွတ်တော်ဥက္ကဋ္ဌအနေနဲ့နေပြီးတော့မှအနီးကပ်မြင်တွေ့ခဲ့ရတာဆိုတော့တပတ်ကအဲ့ဒီတောင်းဆိုချက်တွေလိုက်ရောပေးလိုက်ရင်ရောအခုကြုံနေရတဲ့ပြဿနာတွေကပြေလည်သွားမယ်လို့ထင်ပါသလားခင်ဗျာကျွန်တော်ကလည်းလိုတွေ့တယ်ကွာကျွန်တော်ပြီးတဲ့9နှစ်သက်တမ်းမှာဟာကျွန်တော်လိုချင်တဲ့ဟာတွေမရအောင်မရတော့ဘာသွားတယ်လို့ကျွန်တော်အစိုးရအကောင့်လို့ကျွန်တော်တွေ့လိုက်တယ်ကျွန်တော်တို့နဲ့တရားမလုပ်ဘူးဆိုခင်ဗျာဖွဲ့စည်းပုံကြီးမပြင်းနိုင်သေးရကျွန်တော်တိုင်းပြည်အဲ့ဒီရေစုံမျောနေပါကျွန်တော်မြင်တာလေအခုတော့ခုတော့ပေါ့ဗျာတိုင်းကြီးခုပြောင်းနေဆိုတော့ပြစ်ရတာတော့ရှိမှာပေါ့ပြစ်ရတာတော့စိတ်မကောင်းဘူးအဲကျွန်တော်မြင်တာအစိုးရကောင်းလို့ကျွန်တော်ခုနကကျွန်တော်ပြောသူအဖြူမဲသေးကွယ်သွားဖြူမဲသေးကွယ်သွားတယ်ဟုတ်လားဒီ Facebook ပုံပြလိုက်ပြီဆိုရင်ကျွန်တော်လိုချင်တော့နောက်ဆိုတရားကြီးနဲ့ကိုင်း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 ပေါ့နောက် Facebook ကတော့ကျွန်တော်ပြောသူခင်ဗျာသမလားတက်တော်သူအာနာပူရတာလေရှင်းပြော तू တော်မားတယ်ပြောမှ तू ဒါမင်းနေလိုက်ရှင်ခင်ဗျာကျွန်တော်ကဘာလို့လို့ပြောသူနောက်ကဟိုလူ तू နောင်တော်တွေပါဒုက္ခရောက်ခင်ဗျာသင်ကတော့လူတွေပါပြောင်းပါအဲမြေခုံးလုံးနေရနေတာပြောတာအဲ့တော့ကျွန်တော်ကတော့တွေ့တယ်ဘာပြောလဲအဲ့ဆိုတော့တင်းလိုက်ထရပါအဲ့တော့ဘာပြောပြောတာအစိုးရအကောင်းလို့ပဲကျွန်တော်ပြောလိုက်အခုတော့ဘာပြောနောက်တစ်ခုရှိတာကျွန်တော်အစိုးရဖွဲ့တယ်အစိုးရဖွဲ့မှာကလည်းကျွန်တော်သိတဲ့အတိုင်းကျွန်တော်တက်လာတယ်ဒီဝန်ထမ်းနေရာငကိုလူတွေပဲငကိုလူဆိုလိုက်ကျွန်တော်တက်ကလူတွေကြီးပဲတက်ကလူတွေကြီးပဲကျွန်တော်ညင်ကျုပ်တို့ဟောမှာအတွင်းဝင်တို့အများဆုံးတွင်းဆိုတာပြောနေကျွန်တော်သိရင်ညုံမှုလက်ညုံလောက်ထိရှိတယ်ကျွန်တော်ရှိသလိုဒါကြတော့ခင်ဗျာဖြုတ်ဖို့ကြခက်တယ်ကိုကျွန်တော်လည်းပြောပြောနေတာဖြုတ်ပါလားကျွန်တော်လည်းပြောတော့ဖြုတ်မင်းတို့ဖြုတ်ဖို့ပြောတော့လာပြောဘယ်လိုသွားဖြုတ်မလဲအခုကကျွန်တော်ဖြုတ်လို့ရပါအကောင်လုံး reform အစ်စ်ကိုပြန်လုပ်လို့ရပါပြီရှင်းပြောကိုစိတ်ကြိုက်ဝင်တာကိုခန့်လို့ရပါပြီခုနမိုးကြွှေကိုတွေမရှိနိုင်တော့ဘူးဟုတ်တယ်မလားဒါကျွန်တော်ခုနလိုအဲ့ပြစ်လိုက်တဲ့အရာကဘာပြောပြောလူတို့ကတော့ပေးစားတယ်ဒါနဲ့အစိုးရအကောင်းလို့ကျွန်တော်တို့တွေ့ကျွန်တော်လူချင်းနဲ့ကျွန်တော်ရှောက်လို့ရပါတို့တော့ဒီကေဒီ9နှစ်လဲအဲ့လိုပဲလှုပ်တော်တဲမှာလဲပြင်ဖို့နေရတာဟာတိုက်ခန်းနဲ့ဒီလိုသွားနေမှာတိုင်းမပြတ်သေးရတော့ဘာလုပ်လို့မရဘူးဟုတ်ကဲ့နောက်တစ်ခုသိကျင်တာက NLD အစိုးရအဖွဲ့ကတော့ဒီကာလုံစီဝေးကိုမခေါ်ခဲ့ဘူးပေါ့နော်ဒါပေမဲ့အဖွဲ့ဝင်တွေပါတဲ့အစီဝေးမျိုးကိုတော့ရခိုင်လိုကိစ္စပေါ့နော်အရေးကြီးဖြစ်တဲ့ကိစ္စတွေမှာလုတာတွေ့ရပါတယ်ဆိုအဲ့ဒီလိုအစီဝေးတွေပြီးလို့ရှင်တပတ်ကနေပြီးတော့ပြောလို့ရှိတယ်အဲအေယူအမြင့်ပြတိုက်ဖို့လေချောင်းအုံဆွဲဖို့ဒေါန်ဆန်းစုကြည်ကညွှန်ကြားတယ်ပေါ့နော်စာသဖြင့်တရင်စကားတွေပြောတာရှိပါတယ်ဆိုတော့ဒီလိုအစည်းအဝေးတွေမှာကိုယ်တိုင်ပါဝင်ခဲ့တဲ့သူဆိုတော့လေဒေါန်ဆန်းစုကြည်ကတကယ်ပဲတက်ကိုအဲ့ဒီလိုညွှန်ကြားနိုင်တဲ့အခြေအနေရှိပါလားခင်ဗျာအဲ့တော့ဒီကနေ့ကာလုံဆိုတာလုံလုံကျုံထားတဲ့စကားကျွန်တော်ပေါ်လေဆိုတဲ့ကျွန်တော်စဉ်းစားကြည့်ကျွန်တော်မတ်ရရှိပါတယ်ကျွန်တော်ခုနပြောလို့ပဲကျွန်တော်မတ်ရတာကျန်တော့ခု3လောက်ခေါ်တာမျိုးတစ်ခုကရှိတာပိတ်ဆုံးဖြစ်နေ
ကိုရောကျွန်တော်အာစာရီတိုက်တယ်ရခိုင်ကိုတိုက်တာတိုက်တဲ့ကိစ္စကိုသူတို့လာရှင်းတယ်လာရှင်းပြောခေါ်တော့အဲ့မှာပြောအဲ့မှာဘာမှမပြောဘူးတော့ဒီကုနာအေးအကြောင်းလည်းမပါဘူးသူအာစာတိုက်တယ်သူကသူ့ရဲ့မှာဗီဒီယိုနဲ့ပြပြီးပြောတာပေါ့ဗျာအဲ့ဒါပဲရှိတာပါဘာမှတော့ဒီဒီစီဝဲမှာဒီညွှန်ကြားတာပါရဘာမှမရှိဘူးအဲ့မှာဗီဒီယိုထိုးပြတာတော့အဲ့ရွာလုံးကျွတ်ပေါ့ကလေးတွေကအစားလှမ်းကျွတ်လှမ်းတို့ဒုတ်ချုံတို့ဘာလို့ခြင်ပြီးတော့ကျွေးကြော်နေတာပါတယ်ဗျမမှတ်မိတော့ပါတယ်နောက်တစ်ခါကျတော့ဟိုအိမ်လေးဘက်သူမီးရှို့ပြီးတော့သူရွာမီးရှို့တယ်ဆွဆွဲတာရှိတာဟုတ်ဟိုနိုင်ငံတကားလည်းလေဆိုတော့ကွက်ကူမီးရှုံတဲ့ပုံတွေပြရတယ်နောက်တော့ကျွန်တော်ဟိန္ဒူတွေလာတတ်တဲ့ပုံတွေပြရတယ်နောက်သူတို့ပေါ့ဗျာဘောကအစားရဲဆက်လုပ်တဲ့ပုံတွေပြအဲ့ဒါပဲပြရတာကပြပြီးတော့သူတို့အကျိုးကြောင့်အဲ့ဒါပဲပြောတာပါဘာအေးနဲ့ဘက်ကဘာထုမှမပေါ့အဲ့ကိစ္စမို့လေဟုတ်ကဲ့အဲ့လိုရှင်းပြတာတွေရောအဲ့ဒီတော့ငါယုံခဲ့သလားရှင်းပြတော့ကျွန်တော်လည်းခုနကအင်းဒီကိစ္စတော့ဘာလို့ဆိုတော့နောက်ပိုင်းမှာကျွန်တော်အဲ့ဒီကကျွန်တော်မသိခဲ့ကိစ္စတယ်မသိလို့တော့မှကျွန်တော်တော့မှဟာရဆိုတော့ဘယ်ဒါဒီကောင်လေးအာစာရီဆိုတာပေါ့ကိုဒါဘာထိပါတာဟုတ်လားကိုရဲ့အာနာထိပါတာပဲကိုတော့အဲ့လိုဒီစိတ်ဝင်ဘူးတာပဲဝင်ဘူးတော့အဲ့ဒါကျွန်တော်အဲ့ဒီသူတို့ပြတဲ့ဟာကိုကျွန်တော်တောင်းနေဗျကျွန်တော်ဟိုကော်ပီထုတ်အောင်ပေးထားတာမှာစတင်ခဲ့ပေါ့ပေးထားတာမှာဘာလို့ကျွန်တော်ကြတော့နိုင်ငံကလာလာတွေ့ကြတာဟုတ်တန်တမာတွေလာတွေ့ပြီးလာတွေ့တဲ့ကြာကြာတော့လည်းဘယ်လိုလဲလူယုံတော့ပဲပြန်ရှင်းပြခြင်းလို့ဆိုတော့ကျွန်တော်တောင်းထားပြီးကျွန်တော်ရှင်းပြအဲ့ဒီကျွန်တော်ထုတ်ရှင်းပြလာခုနအင်းဒီတို့ဘာလို့ကြတော့ကိုလည်းမသိလိုက်ပါဘူးဗျာဒီဘက်ကပြန်လို့တာဆိုဟိုမှာထောက်ထားကြတော့ကိုပါဈိုင်းပြတ်ကတော့ပြန်သိတာကိုတော့မှခံရသလိုဖြစ်တာဗျာအဲတောင်းဆန်းစစ်ကြီးကရောအဲ့ဒီတုန်းကဘလို့တုံ့ပြန်မှုရှိခဲ့ပါသလဲပြန်များပြောပြနိုင်မလားခင်ဗျာတော်တော်သူလေကျွန်တော်စိတ်တယ်အဲ့လိုပဲယူပါပဲဗျ။ဒါကြောင့်လေကျွန်တော်စိတ်တယ်။တိုင်းရင်းသားတွေကအထင်မှားတာတွေကတော့ NLD ပေါ့လေ။စစ်တပ်ပေါ်ဘာမှပြောဘူးဆိုတော့အထင်မှားတာတွေကဒါတော်တော်သူကြိတ်ခံသွားတဲ့ပုံပဲရှိတာလေ။ကျွန်တော်မြင်ပေါ့နောက်ခုကြည့်တာကျွန်တော်မြင်တာပေါ့ဗျာ။ဒီတက်ကူဘာမှတော်ဆုံးမပြောဘူးဆိုအခုတည်းကကျွန်တော်စုအဖွဲ့တဲ့ဒီကျွန်တော်စုအဖွဲ့တဲ့မှာပါတယ်ဒီပြောဘူးသေးတယ်။တိုင်းသားတွေပါတာဟုတ်တော်တော်သူဘာမှပြောတော့ไอ้จนเนี่ยเราရှင်းပြတယ်ဟုတ်ဘူးလို့တော့ဆန်းစုကြည်อ่ะခင်ဗျားတို့ခွင့်စည်းပုံညာတက်ကိုอ่ะตํารวจတောင်อาณาရှိတာဟုတ်ဟိုတက်ချုပ်ပါဘူးပြောတော့ပြောလိုက်လို့ရှင်ကျွန်တော်တို့ NLD 5နှစ်တော့အချုပ်လို့ရမှာပေါ့ကွာတော့သူတို့တင်းကြလိုက်ဒါကြောင့်တော့ဆန်းစုကဒီလိုခုလို့ပေါ့ဗျာပြည်ထောင်တောင်လေးဆုံးချုပ်နေဖြစ်အောင်သူရင်းမျိုးသားညင်ကြားစီကိုအဓိကသွားနေတာအဲ့ဒါပဲဒါနဲ့ခုနကတော့တက်ကိုသွားမပြောတဲ့ခါကျတော့ကိုင်းသားတွေကတော့တမျိုးမြင်တာပေါ့သူ့ပေါ်မြင်စောင်းသွားကုန်ချာတယ်ကျွန်တော်တော့တက်နိုင်ဆိုတော့ကျွန်တော်အရှင်းပြပါတယ်ဘာလို့တော့ပြောလို့လည်းမရဘူးလေအကျင့်ဒါဆိုရင်ပြီးခဲ့တဲ့9နှစ်ဒီအမျိုးသားလွတ်တော်ဥက္ကဋ္ဌတာဝန်ယူထားတဲ့ဝန်ကြီးချုပ်ပေါ့နော်အဲဝန်ကြီးချုပ်နဲ့ NLD အစိုးရခေါင်းဆောင်တွေကိုတပ်ဘက်ကအဲ့ဒီလိုလုံခြုံရေးဆိုင်ရာကိစ္စတွေနေ့စဉ်လမ်းညွှန်မှုခံယူတာမျိုးမရှိဘူးဆိုတဲ့သဘောလားခင်ဗျာသူတို့ကကျွန်တော်ဟိုပြည်သေးကြီးပဲသူတို့ကသတင်းထောက်လန်းနေတာဒီပို့ပြည်သေးကြီးကျန်တာတွေဘာမှမရဘူးဒီလေရပါပါဖြစ်တယ်ဆိုအဲ့ထောက်လိုက်သင်ခံစားလေးပေါ့အဲ့ဒါပဲလားဘိုးတန်းတာမရှိဘူးပေါ့နောက်တစ်ခုသိကျင်တာကစစ်ကောင်စီတန်းတန်းတိုးမယ်လို့လည်းဟိုရက်ကပြောပါတယ်ဒီအမျိုးသားလွတ်တော်ဥက္ကဋ္ဌအနေနဲ့ဒီကိစ္စပေါ်တုံ့တက်မယ်ဆိုလို့ရှင်ဥပဒေနဲ့ညီမညီပေါ့နော်ဘယ်လိုများပြောနိုင်ပါလဲခင်ဗျာသူတို့ဆိုလို့ကျင်တာကတော့သူတို့ဟိုဟာအတမားနေပြီးတော့အတ်တယ်အာနာအတ်တယ်ဒါကတော့ဥပဒေရဆိုတော့တက်တန်းတိုးတိုးပြရအတ်တာဆိုရင်အဲ့ဒါဆိုတက်တန်တူးတူးပြရတယ်အခုအာနာသိန်းနာကြတော့အာနာသိန်းနာတက်တန်တူးလို့မှမရှိမှဖြစ်ဥတွေမှမရှိ62ခုနဲ့ဒေသိန်းနာခင်ဗျားမြင်တဲ့တိုင်ခုဒီတိုင်ဆိုပါတော့ဒါဖြစ်တာခုနပြောလို့ပေါ့တခုသူတို့ဟိုသမားဆွဲတဲ့အပိုင်းအဲ့ဒါထူတာလည်းတွေ့ကြည့်တယ်နော်တကယ်ကာလုံဖုတ်အောင်ဖြစ်တယ်သမားကြီးဟောဖမ်းတယ်ဒေါက်ဆာကြီးကိုဖမ်းပြီးကမှခင်ဗျားသူတို့အပ်ပါတယ်ဆိုတော့ဘယ်လိုသူကနောက်တော့ခုကျွန်တော်ခုနပြောလို့ဥရိယကူညီပါဆိုဘလို့မှတော့ညီညီမှုရတယ်သူတို့ကအာဏာသိမ်းတော်မပေါ်ခြင်းလို့ပြောတာခုနကကျွန်တော်ပြောလို့ပေါ့ကျွန်တော်လွတ်တော်ကလာသူ့ကိုသမားလွှဲတယ်ဆိုရင်သမားလည်းရှိနေရမှာသူ့သမားလည်းရှိနေရမှာကျွန်တော်လွတ်တော်ဥက္ခရလည်းရှိနေရမှာဘောကဥရိယအခုမရှိဘူးမရှိတော့ကျွန်တော်မြင်တာခုနကပြတ်ဆုံးများပြန်ဆိုလွတ်တာကကျွန်တော်နဲ့ဥတီကိုပြောက်ကိုအရင်ဆုံးပြန်တော့တာဟုတ်ကဲ့
ဝူဒီခွန်မြတ်ကတော့အခုပြည်သူ့လွတ်တော်ရုံပြန်တက်နေတယ်ဆိုတော့လေစစ်ကောင်စီကလည်းဒီလွတ်တော်ကြီးပြန်အသက်ဝင်နေပြီးတဒန်းတိုးတာဟာတရားဝင်နေဆိုတဲ့ပုံစံမျိုးပြောမှလည်းတွေ့ရပါတယ်ဒီပုံမှာရောဘယ်လိုထင်ပါလဲပုံစံအဲ့လိုပါကျွန်တော်စီဒီဟိုဘက်ကလွတ်တော်နေသွားတယ်ဆိုလို့ဆိုတော့ဒါမှသူတို့ကလွတ်တော်ရှိနေဆိုတဲ့အကြောင်းပြခြင်းတဲ့ပုံစံမျိုးနဲ့လုပ်တယ်ပေါ့အဲ့ဒါတော့တခုရှိတာပဲခင်ဗျာပြည်သူ့လွတ်တော်ဥက္ကဋ္ဌရှိအမျိုးသားလွတ်တော်ဥက္ကဋ္ဌမှမရှိဘူးဘယ်လိုလုပ်ဒီလွတ်တော်ကြီးကဟိုပြက်တယ်လွတ်တော်နေရရှိမှသာဖြစ်တယ်ဟုတ်စင်းလာကြည့်လေလွတ်တော်မျိုးသားလွတ်တော်ဥက္ကဋ္ဌမှမရှိဘူးဘယ်လိုသွားရမ်းလို့လဲအာဆိုလိုတဲ့သဘောကိုကျွန်တော်နားလဲပါခင်ဗျာဆိုအခု NUG ကိစ္စတွေပဲအလှည့်ပေးပြရစီခင်ဗျာပြင်တိုင်းသားတယောက်လည်းဖြစ်တဲ့ဝန်ကြီးချုပ်ပေါ့နော်ဒီတော်လန်ရဲ့အလားအလာကိုဘယ်လိုများမြင်ထားပါလဲခင်ဗျာဒီနှစ်ကတော့ဒါကျွန်တော်အောင်မြင်ဖို့ကိုကျွန်တော်တွက်ထားတာပဲခက်ခဲလေးတော့ရှိတာပဲအဲ့ခက်ခဲလေးတွေတော်လောင်းတယ်အဓိကတော့တိုင်းသားစီးဥညုံမော်လည်းတကားမှမကြုံဘူးပေါ့အဲ့မှာငါတို့ကတော့ကျွန်တော်ဘာဆက်ဆိုင်ခက်ခဲလေးရှိလဲဆိုတော့တိုင်းသားဤဥခွဲပေါ့သူတို့မှာကပြီးခဲ့တဲ့သူတို့ဖြတ်တန်းလာတဲ့ကာလတွေရှိတာပေါ့ကျန်းသားရတဲ့ကာလတွေမှာအဓိကတော့ပေါ့ကျွန်တော်ကင်းပေါ့ကျန်းသားကမှသူတို့ကအဲ့ပိုင်းတော့သူတို့ခိုင်းခံခဲ့ရတာသူတို့ကနေပါပြီးတော့နောက်ပိုင်းကျသူတို့ကခိုင်းခံခဲ့အဲ့ဒီဟာလေးတွေသူတို့ကအန္တရာယ်ရှိတယ်ဒီလိုအခုလက်တလူပြဖြစ်မလားဆိုတဲ့အန္တရာယ်ကျွန်တော်လည်းတွေ့တဲ့ကဲမေးတယ်တကယ်လို့ဟောဖြစ်လာပြီးညှိနှိုင်းမှာလားမေးတာသူကချိန်တော့ဘယ်လိုကြုံညှိနှိုင်းတယ်ဆိုရင်သူတို့ကသူတို့ဒီတိုင်းကြံခဲ့တယ်သူတို့မြင်တာသူတို့ကအခုတိုင်းနေလို့လည်းသူတို့ရတယ်ဘောပါလိုက်ပြီးကအခုဘာမှဖြစ်နေပါလိုက်ပြီးကမှကိုယ့်ဘက်ကပြန်ဆိုတာသူတို့မှဒုက္ခခံသွားမယ်ဆိုတော့အစွဲလေးနေရှိတော့ဒါကိုကျွန်တော်ကဖြောင်းနိုင်ခဲ့တယ်ဖြောင်းနိုင်ခဲ့တယ်ဖြောင်းနိုင်ခဲ့တဲ့ခါကျဘာဖြစ်ပြောဒါတော်တော့လဲကြိုးစားရတာပေါ့ကကဖြောင်းနေဒါကြောင့်လဲကျွန်တော်တော်လေးနည်းနည်းကြာသွားတယ်လို့သာရှိတာပေါ့သူတို့နားလည်အောင်ပြောဒါသူတို့ဘက်ကလည်းအမားမဟုတ်ဘူးလို့သူလည်းခံခဲ့ရတာရှိတဲ့ခါကျတော့သူတို့ဘက်ကလည်းစိုးရိမ်စေကရှိဘူးဒါလိုများဖြစ်သွားရင်ဘာဖြစ်မလဲဘုလို့လေခိုင်နေတာအကောင်ထားကမှကျူးမန်းသိဆိုတဲ့ပုံစံသူတို့မှာတော့ရှိတယ်ပြ။ဒါကြောင့်ကျွန်တော်ကိုအဲ့ဒါကိုကျွန်တော်ဖြေပြောင်းနိုင်တယ်။အားလုံးစီရင်ဖြစ်သွားတယ်။အားကြောင့်ဒီတိုင်းသားတွေပါသွားရင်ဒါကျွန်တော်မအောင်နိုင်စရာမရှိပါဘူး။အောင်နိုင်စရာမရှိပါဘူး။ပါတော့တကယ်တိုင်းသားတွေပါလာပြီပဲ။ဒီခင်းချင်းမျိုးကလည်းတကားမှမရဘူး။ဒီတိုင်းသားပဲတကားလည်းဘယ်လိုပဲမြင်တာပဲ။ဒီလိုခွင့်ရမျိုးကတကားမှမရဘူး။ဟောတိုင်းသားစီရင်တယ်နော်။ဟုတ်ကဲ့အင်အားစုစည်းမှုလုပ်ငန်းတွေပြီးစီးပြီဆိုတဲ့သဘောလားခင်ဗျာဒီမှာလည်းသိမှာပါဗျာဒီကောင်ကဒီပြည်နယ်တို့ချင်းတို့ဘာတို့မှာဒီလိုရွာတွေမီးရှို့တာလူတွေပတ်ဖြတ်တာမရင်းကျင်တာသူပြောကြတာဘယ်လို့မှမယုံကြဘူးစစ်တပ်ကတို့လုံးလိမ့်မှာမဟုတ်ဘူးအခုတကယ်ကိုပြည်တွေခံစားရတယ်တကယ်မဟုတ်ဘူးဆိုတော့ပုံပုံတွေဖြစ်သွားတဲ့ခါကျအကုန်လုံးလူတွေကစစ်တပ်ကဒီလိုပါလားဆိုတာသိသွားပြီသိသွားတဲ့ခါကျအခုကတိုင်းသားတွေပြန်စာနာသွားတာအာသူတို့ကတော့ဒီလိုမသိတာတွေကဝင်ချတော့မှဖြစ်လာတယ်။ဘာဖြစ်ပြောတိုင်းသားတွေပေါ်စာနာသွားတတ်တယ်ဒီအားလုံးကဒီလုံးပေါ့။အားလုံးကလည်းစီယုံဖြစ်သွားတယ်။နောက်ပြီးတော့ခုခိုင်ချက်တူတာကဒီဟာမှာစစ်တပ်ကဒီလုံးဝဒီအားလုံးပြုတ်ရမှာဆိုတာစစ်တပ်လုံးဆိုဒါတွေကခိုင်ချက်အကုန်လုံးသွားပြီပဲ။ဒီလိုချိန်မျိုးကတော့တားမှမရှိခဲ့ဘူး။ဘာပြောတာဒါမျိုးဟိုကျွန်တော်ကနိုင်အောင်မတိုက်နိုင်ရင်နောက်ထပ်နှစ်ပေါင်းသွားအောင်ပါပဲ။ဒီငါချောက်ဆိုကျွန်တော်မျိုးဆက်ဒီဒုက္ခဆက်ခံအောင်အခင်ဗျားတို့ကျွန်တော်လည်းခံခဲ့ပြီးပါပြီနော်ဟုတ်တယ်မဟုတ်ဘာပြောဘုံတော့တိုင်းပြခံခဲ့ပြီးပြီဆိုတော့မကြပါဘူးလို့ကျွန်တော်ကျွန်တော်လည်းကြိုးစားနေတာပါဒါခက်ခဲလေးတွေချို့ရှိတဲ့ဟာလေးတွေဒါရှိတာတော့ပြောတော့လို့ခဲ့တော့ပြန်ခင်ဗျားတို့လည်းနားလည်ပါပါအဲ့ဒါလေးပြည်စုံသွားရင်တော့ဘာဖြစ်တော့ဟိုဖြစ်မှာပါတက်နေဆုံးလေးကျွန်တော်ကြိုးစားနေပါလေမြန်မြန်ပြီးပေါ့တော့ပြည်သူတွေဒုက္ခခံတာနဲတော့လေလားရှင်းပြောကျွန်တော်ငိုတော့မှကျွန်တော်အမှနှိမ့်ကြတယ်အတိုင်းသားဖွင့်တယ်သူတို့ကတော့တွေ့ကြုံရပါလားဘလားဘလားဘလို့ဆိုတော့အဲ့ဒါကြီးကြားလိုက်တာကျွန်တော်သိတယ်ပေါ့ဒါတော့ပြည်သူရခံနေရဘလို့ကြီးကြားလို့တကယ်တမ်းလက်တွေလုတော့မှဟုတ်တယ်ကွာကိုယ်ကတကောရလို့မတွေ့ဘူးတော့ပေါ့ကွာဒါတကယ်တမ်းသူတို့လက်တွေလုတော့မှဒါကြားသိနေဒီကားသူတို့ပြောရမှန်းလို့ကိုယ်ကသိရတော့ဒါနဲ့ကတော့ပြည်သူတွေကတော့ကားခံနေရတော့ကိုယ်လည်းစိတ်မကောင်းဘူးစသဖြင့်ကျွန်တော်တော့ပြတ်စီနေတာပေါ့။အဲနည်းနည်းတော့ထပ်မေးပြရစီခင်ဗျာ။အဲပြည်သူတွေကိုတော်လိုင်းရင်းနဲ့ပတ်သက်ပြီးတော့ဒီထက်တိတိကျဘာများပြောလို့ရအောင်လဲခင်ဗျာ။တော့မှဒီနှစ်ကျွန်တော်ဒီနှစ်တော့မကြော်မခံပါဘူး။ဘာလို့ပြည်သူလဲတော့ပန်းနေပြီလေ။ဒီအချိန်ကြာလာပြီးတဲ့ခါကျတော့အားရတော့ကျွန်တော်အများဆုံးဒါကျွန်တော်အောင်မြင်နေအောင်ကျွန်တော်လုပ်မှာ။အခုကျတော့ကိုယ်ကိုတိတဲ့အချိန်မှာခင်ဗျာကျွန်တော်ကအကုန်သာစီရတယ်။
ကိုယ်တော်တို့လေကြောင်းတားလေကြောင်းကိုကျွန်တော်ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းမျိုးပေါ့ကျွန်တော်စဉ်းစားတယ်။ဒါတွေကလည်းကျွန်တော်ပြင်အခုနအီဝင်ကျွန်တော်ခံနေရမှာကိစ္စရပါ။သူလေကြောင်းတာမရှိဘူးဆိုရင်ကျွန်တော်ဒါအောင်းအောင်ကျွန်တော်နိုင်ပြီ။ဟုတ်ကဲ့နောက်ဆုံးမေးခွန်းပါခင်ဗျ NUG ဝန်ကြီးချုပ်တယောက်အနေနဲ့အခက်အခဲပေါင်းစုံကြားထဲမှာရောက်နေတဲ့ပြည်သူတွေကိုပေါ့နော်သတင်းစကားပလို့တာကတိပေးနိုင်တာဘာများရှိမလဲခင်ဗျာသိပါရစေဘုရားဘာကျွန်တော်မနိုင်လို့ရှိရင်နောက်တစ်နေ့5 60တရားဆက်ခံပေါင်းအောင်ပါဆက်ခံပေါင်းအောင်အဲ့တော့ပြတ်မှရပါဘူးသူပြတ်ကိုပြတ်ပေါ့ဘုရားနောက်တစ်ခုပေါင်းမှဒီခုကျွန်တော်ခံရပေါ့ဗျာဘုရားခင်ဗျာပြောလို့အခုကိစ္စအစိုးရအကောင်ဝင်အဖြူမဲ့သေးပြေးသွားတာလူကပါလို့လုံးလုံးရတယ်။ကိုအစ်စ်ပြန်လန်လို့ရတာပေါ့ဗျာ။ဝန်ထမ်းတွေအဆပေါ့တော့။ဒီကုရကျွန်တော်ပြီးတဲ့9နှစ်တုန်းကလှုပ်ချင်ပေမဲ့ဟိုအဖြစ်တရားကြီးတဲ့အခါကျတော့သိသွားတိုင်းကိုမပါဘူးပေါ့။အဲ့လိုလေးပေါ့။ဒါအစ်စ်ပြန်ဆမယ်ပေါ့မဖြစ်ဘူး။ဒါပေမဲ့ကျွန်တော်လည်းပြောပါတယ်။နိုင်ငံတော်စ်ကျွန်တော်ဆမှာ။အဲ့တော့ဘာပြပြဒါပြည်သူလူလည်းတမိုင်းဝင်ပါပဲနိုင်ငံတော်စ်ဒီခောက်တယ်နေရာမှာ။နိုင်ငံတော်စ်ဖြစ်ကြတယ်ဘာပြပြ။ပြည်သူလူရအားနဲ့ဒါကျွန်တော်လည်းမပြောတာဒါကျွန်တော်တို့တော်လိုင်းမဟုတ်ဘူးပြည်သူလူထုတွေ generation set တွေဒါသူတို့ရဲ့တော်လိုင်းဒါကျွန်တော်တို့ကတော့ဒါသူတို့ကိုလိုက်ထိန်းချောင်းပေးတဲ့အနေထားပဲရှိတယ်ကျွန်တော်တော်လိုင်းမဟုတ်ဘူးအဲ့ဒါပြည်သူတွေပြောကြပါဒါပြည်သူတော်လိုင်းလေးပါစစ်ပြီးတော်လိုင်းကြပါကျွန်တော်တို့ကနောက်ကနေကျွန်တော်တို့ကအားတဲ့မပြောပံ့ပိုးပါမယ်အများဆုံးလူလူမျိုးအောင်လို့ကျွန်တော်ဆောင်ပေးပါမယ်ပြည်သူတွေလည်းကံစားနေရတော့ကုကျင်းစားတော့စိတ်လည်းမကောင်းပါဘူး။အဲဒီဒီဒုက္ခတွေအများဆုံးလွတ်အောင်ကျွန်တော်တက်တဲ့ကုငြင်းငြင်းနဲ့ကြိုးစားပေးလို့ပါလေလို့။အခုလိုပြည့်ပြည့်စုံစုံဖြည့်ကြားပေးတဲ့အတွက်အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်ကိုမြန်မာနိုင်ငံကအထူးကျေးဇူးတင်ပါတယ်ခင်ဗျာ။